အမျက်လုံးကအခုဟိုဟာလေးစားလောက်ထားတာဆိုတော့ညီမပါဝါ300ရှိအရင်ကလည်းဒီမျက်လုံးကိုဒီမျက်ကမှန်လည်းမတက်ဘူးမျက်မှန်လည်းမတက်ဘူးဆိုတော့မျက်လုံးကဟိုဘာမှအသိမမြင်ရဘူးပေါ့နည်းနည်းလေးဝင်းရောအသိမမြင်ရဘူးဆိုတော့ဟိုခေါင်းလည်းခဏခဏကြိုက်တယ်အဲ့တော့ဒီလေးစားနဲ့ပါဝါဖြောက်လိုက်တယ်ဒါပေမဲ့ဟိုတပတ်လောက်ပဲရှိသေးရောဒီဘယ်ဘက်မျက်လုံးကြီးကတော့နည်းနည်းလေးနေတာလေးတော့ကြံနေတယ်ရှောင်းရတာတော့အဓိကလိုက်တီနေရှောင်းရတာမိတ်ကပ်တိတ်မလိမ်ရသေးဘူးဆိုတော့အခုကလည်းပွဲရှိရယ်ဆိုတော့ဟိုမိတ်အဲ့လိုမျိုးပေါ့လိမ်ရတယ်ပြီးတော့ဟိုဒါမဲ့ဒါကတော့ဟိုညီမဂျပန်လောက်တော့အိမ်မှာနားတယ်ပြီးတော့ဒီမျက်လုံးအနာပေးရယ်ပေါ့ဟိုနောက်အဓိကတော့ဒီ၃ပတ်လောက်ကတော့ရေမချိရမျိုးတွေပါရယ်ရောဟိုပြီးတော့အာကစားအပြင်းထန်မလုပ်ရမျိုးတွေရောရှောင်းရမှာတော့ရှိလိုက်တီနေရှောင်းရတယ်ဆိုတော့ကျမအဲ့ဒီတော့ကဟိုအမေရိကန်တော့ဆီယံဝင်ရတော့၃ပတ်လောက်နားခိုင်းတာဒါပေမဲ့အခုကဂျာထဲမှာနားလို့မရပွဲတွေတို့တခြားဟိုလက်ခံမိသားဟာမျိုးလေးလည်းရှိရတယ်ပါတယ်ဆိုတော့အဲနားလို့မရတော့ဘူးအခုတော့ပြန်စစ်ဆေးကြည့်တော့မျိုးလုံးအခြေအနေကောင်းတဲ့အတွက်ဟိုအခုမိတ်ကပ်တွေပါလေလိမ့်လို့ရတယ်ပြီးတော့နည်းနည်းအခုလိုက်တီနေပါတော့ထိလို့ရတယ်ပေါ့နည်းနည်းပေါ့နော်အဲကြောက်ပြီဒါပေမဲ့ဟိုတစ်ဖက်ကိုနှစ်ဖက်လုံးမှာ15မိနစ်လောက်ပဲကြာတာဆိုတော့လေတိတ်ပြီးတော့ဟိုအရင်ရောဟိုအော်ရင်တော့ခုံတာပေါ့နော်မျက်လုံးဆိုတော့လေအမေနည်းနည်းနာကျင်မှုကတော့အဲ့လိုမျိုးတော့တိတ်မရှိပါဘူးဟုတ်ကဲ့အလုံးဝမလို့တော့အကုန်လုံးမြင်နေရပြီအရင်တော့ဆိုလို့ရှိရင်ကိုယ်ဟိုလူကြောက်ကြည့်နေတာမှမြင်ရအခုအကုန်လုံးမြင်နေရပြီဟုတ်ကဲ့ပရိသတ်တွေအားလုံးကိုကျေးဇူးတင်ပါတယ်လို့နောက်ဒီကိုလာပိုင်းဆိုလို့ရှိရင်ညီမရဲ့ဒီပျောက်ဆုံးနေတော့အမှန်တရားဆွဲဇလန်တွေ့လေးလာတော့မှာဆိုတော့အားပေးပါလို့ပြီးတော့ဒီ crash car လေးကလည်း29ရက်နေ့ဆိုငုံတင်ပါဆိုတော့ပရိသတ်တွေအားလုံးကြည့်ရှုပြီးအားပေးပါလို့ပြောချင်ပါတယ်ကျေးဇူးတင်ပါ